ာဒီဇော်ပါဒီကနေ့ဩဂုတ်လ24ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်ပြည်နယ်မှာဇီဝစိုးငယ်မွေးမြူပြီးငတ်တိုက်လုပ်ငန်းလုတ်ကင်ကြပြီမဲ့ကုန်ချောအဆင့်ထုတ်လုပ်နိုင်ဖို့ဤပညာတွေလိုအပ်နေတယ်ဆိုတဲ့သတင်းမရာဦးမြို့ကနေပဇွန်ဖီယော်နဲ့ဆက်တွေ့ထားတဲ့လမ်းကိုရောသားတွေကိုထုကိုထားပြပြနေကြရတဲ့သတင်းစစ်တွေအပောင်ဝင်ရခိုင်ပြည်နယ်ထေကားမြို့နယ်တချို့မှာရာဇဝမှုတွေများပြားလာလို့ပြည်သူတွေအကြမ်းမှာစိုးရင်ကြောင်လန့်နေကြရတဲ့တဲ့င်းစားရည်တဲ့င်းတွေပါဝင်ထူးခြားတဲ့တဲ့င်းတွေကိုတင်ဆက်ပေးတော့ပါမယ်ရခိုင်ပြည်နယ်မှာဇီဝစိုးငယ်မွေးမြူပြီးတော့ငဲတိုက်လုပ်ငန်းလုတ်ကင်ကြပြီမဲ့ကုန်ကျန်းအဖြစ်သာထုတ်လုပ်နိုင်သေးတယ်လို့လုပ်ငန်းရှင်တွေကပြောကြပါရီငဲတိုက်ကိုကုန်ချောအဖြစ်ထုတ်လုပ်နိုင်ဖို့အစိုးရရဲ့ပံ့ပိုးမှုအပြင်ဤပညာကူညီတွေလေးလိုအပ်နေတယ်လို့ပြောကြပါရီကျောက်ဖြူမြို့မှာ KSW နင်းတောင်တို့အပါအဝင်ဇီဝစိုးငန်းမွေးမြူရေးလုပ်ငန်း၄ခုအထိရှိပြီးတချို့ကတော့လွန်ခဲ့တဲ့9နှစ်ကလေးကလွတ်ကင်လာကြတာလို့သိရပါတယ်။နင်းတောင်အမတ်တစိမ့်နဲ့ထုတ်လုပ်တဲ့ငတ်တိုက်လုပ်ငန်းကပဲငတ်တိုက်အရေးပလင်းအထိထုတ်လုပ်နိုင်ပြီးကျန်းတဲ့လုပ်ငန်းတွေကတော့ကုန်ချောအဖြစ်ထုတ်လုပ်ဖို့အများကြီးလိုအပ်နေသေးပြီလို့လုပ်ငန်းရှင်တွေကပြောကြပါတယ်။တဘဝငက်တိုက်ကုန်ကျန်းတွေကိုကြောက်ဖြူမျိုးကဟွက်တီနဲ့စားတောက်ဆိုင်လုပ်ငန်းစည်းကွက်တွေမှာတကြက်သားကို4000ပေါက်ဈေးရှိပြီးတပိတ်သားကို3000လောက်အထိရှိတယ်လို့သိရပါတယ်။ဇီဝစိုးငက်တွေဟာသူတို့ရဲ့အပိုက်ကိုကြောက်ဆောင်အမြင့်တွေပေါ်ကကြောက်ကူနေရန်တွေမှာဆောက်လေးရှိပါတယ်။အပိုက်ကိုသူတို့ရဲ့အံဖက်နဲ့ပြုတ်လုပြီးအဲ့ဒီအပိုက်ကိုငက်တိုက်လို့ခေါ်ကြတာဖြစ်ပါတယ်။ငက်တိုက်ဟာနာတာရှည်ယောဂါရှိသူတွေ၊တက်ကြီးရွေအိုတွေ၊အာရင်ကုန်ခန်းနေသူတွေအတွက်စေဖက်ဝင်ပြီးအာရင်ပြည့်ဖြိုးစီတွေလိုလေးတည်ရပါတယ်ဇီဝစိုးငက်တွေကိုအပူပိုင်းဒေတာကျွန်းစုနဲ့ပင်လေကန်ယူတန်းတွေမှာတွေ့ရပြီးတော့ပသိမ်မြို့ရဲ့အနောက်ဘက်ကမ်းခြေအလွန်ကကျွန်းတွေတလင်းသာရီကမ်းခြေနဲ့မြေကျွန်းစုတို့ကနေရာအနံပြားမှာတွေ့ရတဲ့ပါတယ်အဲ့ဒီငက်တိုက်တွေကိုပြည်ရင်းမှာအသုံးပြုရင်သာမကပြည်ပကိုပါတင်ပို့ရောင်းချနေရတာမို့နိုင်ငံချောင်းဝင်ငွေရရှိစေနိုင်တဲ့သဘဝဇီဝတယံစာရဖြစ်တယ်လို့သိရပါတယ်မရာဦးမြို့နယ်ပဇွန်ဖေရော်ကိုဆက်တွေ့ထားတဲ့နမိုင်လောက်ရှိတဲ့လမ်းဟာပျက်စီးနေလို့ရော်သားတွေကကြက်သိန်း50မတီထိဝင်ပြီးတော့ဩဂုတ်လ15ရက်နေ့ကနေစပြီးကိုထူကိုထားပြပြနေကြရတယ်လို့သိရပါဗျ။မရာဦးမြို့ပေါ်ကနေပဇွန်ဖေရော်အပါအဝင်ရော်ပေါင်း6ရော်တို့ကိုဆက်တွေ့ထားတဲ့အဲ့ဒီလမ်းဟာကြောက်ခင်းလမ်းဖြစ်ပြီးမိုးရင်းကာလာရေဝတ်လို့ဂျိုင်းတွေတွင်းတွေဘိုးအိုင်တွေနဲ့တောလာလို့မရတဲ့အထိဖြစ်နေတယ်လို့သိရပါဗျ။တွင်းတွေကျိုင်းတွေအပေါ်ကနေကြောက်ကြမ်းထက်ခင်းနေတာလက်ရှိမှာတော့လမ်းရေ3ပုံတမောလောက်ပြီးနေပြီလို့သိရပါတယ်။အဲ့ဒီလမ်းကောင်းတယ်ဆိုရင်ဒေသခံတွေအနေနဲ့မရာဦးမြို့ကိုနိုင်ဝဲအတွင်းသွားလာနိုင်တာမို့ကျမ်းမာရေးနဲ့အရေးပေါ်ကိစ္စတွေအတွက်အဓိကကြတဲ့လမ်းဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။စစ်တွေအပါအဝင်ရခိုင်ပြည်နယ်ထဲကမြို့နယ်တချို့မှာခိုးယူဖောက်ထွင်းမှုတွေနဲ့မြို့လီကောင်မှာအမည်မသိအလောင်းတွေတွေ့နေရလို့ပြည်သူတွေအကြမ်းမှာစိုးရင်ကြောက်လန့်တာတွေပိုပြီးမြင့်တက်လာတယ်လို့သိရပါတယ်။ပြည်ရဲ့ဩဂုတ်လ17ရက်နေ့ညပိုင်းကစစ်တွေမျိုးမင်းမာကြီးလန်ကဒိုတက်စတင်တန်းကျောင်းမှာတန်တကားနှစ်ထက်နဲ့ပိတ်ထားတဲ့ကြားကနေစိုက်ကင်းစီအခိုးခံခဲ့ရတယ်လို့သိရပါတယ်။အဲ့ဒီနေ့ညနေပိုင်းလောက်ကလေတောင်ကုန်းမျိုးကလူစီကားတွေဘုတ်ချုပ်လမ်းမကြီးပေါ်မှာစိုက်ကင်းစီလာတဲ့မင်းကလေးနှစ်ယောက်တို့ရဲ့ဖုံးတဲ့ပတ်စံအိတ်တွေကိုနောက်ကနေစိုက်ကင်းနဲ့ကပ်ပါလာပြီးတော့အတင်းလူယူပြီးမောက်ထွက်ပြေးသွားတယ်လို့မျက်မြင်တယောက်ကပြောပါတယ်။ပြည်ရဲ့ဩဂုတ်လ9ရက်နေ့ညအချိန်ကလေတောင်ကုန်းမြို့မြို့မစည်းကြီးထေကဆိုင်ခန်း6ခန်းဖောက်ထွင်းခံရလို့အတုံးဆောင်ပစ္စည်းတွေနဲ့စားသောက်ကုန်ပစ္စည်းတွေအခိုးခံလိုက်ရတယ်လို့သိရပါတယ်။ပြည်ရဲ့ဩဂုတ်လ10ရက်နေ့ကစစ်တွေမျိုးယူပမြောက်ရက်ကွက်ကချောင်းထေးမှာအမျိုးသားအလောင်းတလောင်းဇူလိုင်လ17ရက်နေ့ကစစ်တွေမျိုးဘော်လုံးကွင်းရက်ကွက်ကတညဝရီအာကစားကွင်းအနောက်ဘက်ချောင်းထေးမှာအမျိုးသားအလောင်းတလောင်းတို့ကိုလေတွေ့ခဲ့ရတယ်လို့လူမှုကူညီရေးအဖွဲ့တွေစီကနေသိရပါတယ်။အခုလိုဖောက်ထွင်းခိုးယူတာတွေလမ်းပေါ်မှာလူရက်တာတွေနဲ့အမည်မသိအလောင်းတွေကိုတွေ့ရတာများလာတာတွေရှိနေလို့ဒေသခံတွေစိုးရင်ကြောင်လန့်စိတ်နဲ့နေနေကြရတယ်လို့စစ်တွေမြို့ခံအမျိုးသမီးတယောက်ကပြောပါရီစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာရခိုင်မှာတရားဥပဒေစိုးမှုတွေအားနည်းကုန်ပြီးဓမြတိုက်တာလူရက်တာခိုးယူမှုတွေနဲ့လူတက်မှုတွေနှီးစင်ရက်ဆက်ဆိုသလိုဖြစ်ပေါ်နေတယ်လို့ဒေသခံတွေကပြောကြပါရီအဲ့ဒီဖြစ်စဉ်တွေကိုတက်ဆိုင်ရာရေးတက်ခွဲကလေစုံစမ်းဖော်ထုတ်အရေးယူနိုင်တာမရှိသေးဘူးလို့ဒေသခံတွေကပြောပါရီအဲ့ဒီမုခင်းကိစ္စတွေနဲ့ပတ်သက်လို့ပြည်နယ်စစ်ကောင်စီလုံခြုံရေးနဲ့နေစည်ရဝင်ကြီးဘုံမုံကြီးကျော်သူရာနဲ့ပြည်နယ်ဥပဒေချုပ်ဦးလာသိန်းတို့ကိုဆက်တွေ့ခဲ့ပေမဲ့ဆက်တွေ့လို့မရခဲ့ပါဘူးဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ပြပေးတော့ပါမယ်တပြည်လုံးကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တပ်ရင်းတွေစီကိုဒရုန်းအစီးရေ400ကျော်ဖြန့်ဝေထားတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကဩဂုတ်လ23ရက်နေ့ကသတင်းထုတ်ပြန်ထားပါရီ
ปีดูรีซีก็ลูแดงเวรีเน่เอริดรงด้วยกูเวยูบีเอ็นยูจีสุยากากุยยุนจีธานาและเอาแขนปีดีเอ็ดจะพูดรีซีกูเพียงเวปีทาราบะซีอาณาเต็มบีเรนเอาตัวแรงยึดจะพูดเวนวิฮาซีกองซีกูอันนี้จะจ่าส่งยีเอ็ดเวปงเซอมิมิวเน่ไต้หวีพอซาวนีจาบีและชิมาอมิมุเรียชินีบีลูเล่ตัวแรงยึดจะพูดเวนวิฮาเปียจาบารีปีเกเรจวนลากงไม่งาตมาราปูติงโกตอนแรงปงแกงเคเรราชาวกนาจีซาตะเควกองสังปริโกซีฮามันนี่ก็เนียนอีบายงามอสโกมยากไปมาเจจ่าตัวรีลิงเนี่ยดูเตซงตัวบีโลติยาบารีราชาอีโบวินจีฐานายทบเปลี่ยนจีญาเชอยากูไวลิงเงตซีฮากูซินกิโนโยนามาเจจ่าเคปีลิงโบไลปาลาตูอาลงเตซงตัวเคจารีโลติยาบารีเอริเตซงตัวตูรีเทมาเวกนาจีซาตะเยกองสังปริโกซีเนี่ยดูอดิกาตะมูดิมิทรีอุติกินเลปาวินเลโลติยาบาริเวกนาตะพွေกาวซองปริโกซินอปาวินลูเซียวไลปาลาเรลีงเงฮามอสโกกะนีเซนต์ปีเตอร์เบสซีโอเปลี่ยนตั้นลาเรอะไฉ่มาเป็ดจะตวาราโลจิญญาเชมาพอปยาทาบาริลีงเป็ดจะยาเนียมามีหลองทาเรยုတ်อะลองสีลองโกเลตุชิเกเรโลราชาနိုင်ငံပိုင်တည်င်းဌာနကကြီးညာထားပါရီราชาစစ်ပိုလ်ချုပ်ကြီးတွေရေယူကရိန်းစစ်ပွဲစီမံခန့်ခွဲပုံကိုကြီးနက်မှုမရှိတဲ့အတွက်ပရီโกซินဟာပီကီရီဂျွန်လာ23ရက်နေ့ကမော်စကိုကိုရှိတက်ခဲ့ပါရီဒါပေမဲ့သူ့ရဲ့ပုံကယ်မှုဟာနှစ်ဖက်ညီနိုင်ပြီးတဲ့နောက်24နာရီတွင်ပြီးဆုံးသွားခဲ့တာပါအဲ့ဒီအချိန်ကစလို့ပရီโกซินဟာလူမြင်ကွင်းကနေပြောက်ကွေနေခဲ့ပြီးမထင်မရှားနေထိုင်ခဲ့ပါရီသူ့ကိုနောက်ဆုံးမြင်တွေ့ခဲ့ရတာကတော့ပြီးခဲ့တဲ့တပတ်ကဗီဒီယိုဖိုင်တစ်ခုမှာမင်ခွန်းပြောနေပုံဖြစ်ပါရီအဲ့ဒီဗီဒီယိုဟာအာဖရိကတနေရာကလွန်ခဲ့တဲ့နှစ်တွေကရိုက်ကူးခဲ့တာလို့ဆိုပါရီဝေဂနာကြီးစားတက်ခွေကို2014ခုနှစ်ကစတင်ထူထောင်ခဲ့ပြီးရုရှားရဲ့ယူကရိန်းစစ်ပွဲမှာပြီးခဲ့တဲ့ဇွန်လအထိတက်ကြွစွာနဲ့ပါဝင်ခဲ့တယ်လို့သိရပါရီနရီဇရာသတင်းဌာနကနိုင်စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပြီနောက်နေ့တွေမှာလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါရီကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါသေး။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။